ကျွန်တော်ဒီအစစ်သူဖြစ်ပါတယ်ရှယ်ရင်လိုက်တဲ့အသင်းမှာပေါင်းကစားနေတဲ့ဘုသူမတယောက်ဖြစ်ပါတယ်အေးအိုင်မြန်မာကိုစားအသက်အာမခံအကြောင်းကိုကျွန်တော်ပြောပြပေးချင်ပါတယ် Let's go ကျွန်တော်ဘွားတစ်လျှောက်လုံးမှာအပြောင်းအလဲတွေရှိတတ်ပါတယ်အိမ်တော်ပြူတာတို့ကလေးမွေးတာတို့ပေါ့ဗျာအဲ့ဒီအပြောင်းအလဲတွေအတွက်လုံလောက်တဲ့အကျိုးခံစားခွင့်တွေတော့ရကျင်ကြမှာပါ Premium ဆိုတာပုံမှန်ပေးသွင်းနေရတာမျိုးပါဒါပေမဲ့တစ်ခါတလေကျွန်တော်ဘွားတွေမှာပုံမှန်ဖုတ်တာတွေလည်းကျွန်တော်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့တွေငွေကြေးအဆင်ပြေနေတဲ့အချိန်မှာ Premium ကြီးများများပို့သွင်းလာမယ်အဆင်မပြေမှုတွေကြုံလာတဲ့ခါကျရင်ပြည်မြန်ပေးသွင်းမှုကိုရှုဆိုင်လို့ရပါတယ် နောက်ပြီး Amagan Policy ကနေငွေပါပြန်ထုတ်လို့ရမယ်ဆိုတော့အဆင်ပြေဆုံးပေါ့ဗျာ ယခုမိတ်ဆက်ပေးမှာတော့ AIA ရဲ့ Universal Life Insurance ဖြစ်ပါတယ် AIA ရဲ့ Universal Life Insurance လို့ခေါ်တဲ့တသက်တာရွေးချယ်အသက်အာမခံကတော့လို့တလို့ချိန်ကြီးလို့ရတော့အဆင်ပြေတာပေါ့ဗျာပြောရရင်တော့ Principal ဖြစ်တာပေါ့ဗျာဒါအပြင် Amagan အကျိုးခံစားခွင့်တစ်ခုလည်းမဟုတ်ပဲပြည်မြန်ပေးသွင်းခြင်းတွေကို လိုအပ်သလိုချိန်ကြီးလို့ရပါတယ်ဒီအာမခံကငွေစုထားသလိုပါပဲသင်ပေးသွင်းရတဲ့ပြည်မြန်ကြီးတွေဟာသင်ရဲ့ကိုယ်ပိုင်အာမခံငွေစုစည်းရင်းတွေကိုရောက်ရှိသွားမှာဖြစ်ပါတယ်ဒီငွေစည်းတွေမှာစုဆောင်ငွေရှိနေတဲ့အာမခံအကာအကွယ်ဆက်လက်ရရှိနေရမျိုးပေါ့ဗျာ AI ကသင်အတွက်အစဉ်သိရှိနေပါတယ်အမြဲတမ်းအချိန်မီအစဉ်သိရှိနေရပါသင်လိုအပ်သမျှကိုဖုန်းနဲ့မေးမလားအီးမေးလ်ပို့မလားဒါမှမဟုတ်